အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဆိုတော့စောင်းရည်တီဇီးကွက်လည်းရောက်ပြီးကလတ်တင်းတီရဲ့အပြောင်းအရွှေ့တွေကြားမှာအသိန်းတော်တော်များများကလည်းစောင်းရည်တီဇီးကွက်တင်မှာသူတို့ဘက်ကကစားမားတွေရောင်းချဖို့လဲခတ်နေတယ်။အဲ့ဒီထဲမှာချက်စီတင်နဲ့ပါတယ်ချက်စီတင်ရဲ့နီပြဖရန်လမ်ဘတ်ကအသင်းမှာမလိုအပ်ပဲပူရှံနေတဲ့ကစားမားတွေကိုရောင်းထုတ်ရတာပိပက်တီထင်သလောက်မလွယ်ကူဘူးလို့သူကဆိုထားတယ်။ချက်စီကလက်ရှိမှာကစားမားအသစ်ဝယ်ယူဖို့မှာအထူးသဖြင့်တို့အနေနဲ့ဒီယော်ဥပမခါနိုးရဲ့ဝဆန်းရဲ့ကိုင်လဲစားမှာ Tanglan Wright နှစ်ယောက်ကိုသူတို့အဓိကတ ார்க က်ထားနေတယ်။လန်ပတ်အနည်းနဲ့ဆောင်းရည်ဒီဈေးကွက်ထဲမှာအတင်းပိုင်ရှင်ရူမန်လီဗာမိုဘစ်ကချယ်ဆီသာလူအပ်ရင်သူအနေနဲ့ငွေထပ်သုံးဖို့အသင့်ရှိတယ်လို့ဆိုထားတယ်။ဒါပေမဲ့ချယ်ဆီအသင်းဘက်ကဈေးပေးထားတဲ့တခုကတော့ကစားမားတွေအရင်ရောင်းချရပြီ။အဲ့ဒီချက်ကိုလန်ပတ်ကလည်းသိတယ်။ချယ်ဆီမှာအခုဒန်နီဒရင်းကတော့တတ်ရှိတယ်ဗျ။ဒီကြားထဲမှာဗီတန်မိုးဆယ်လည်းအရင်တော့အငှားပြောင်းသွားတဲ့သူလေးရှိတယ်။တွင်လေးထဲမှာဘာကာယူကိုလည်းအပီးသက်ရောင်းဝပူရှိလို့အမ်အက်စင်တို့မာကော့စ်အလွန်ဆိုတို့အပြင်ဂျော်ဂျီညူကလည်းသူတို့ရောင်းချမယ့်ဈေးထဲမှာထည့်ထားတယ်။သူတို့ကကစားမား6 ချန်ဇီໂດတမိုရီတို့လူဒီကာတို့သူကစားမားတွေလည်းရှိတယ်ဒါသူအနေနဲ့အသင်းမှာမလူအပ်တဲ့ကစားမားတွေကိုအရင်ရောင်းချရမယ်ချယ်ဆီရဲ့ပလန်ကပေါ်လစီကရှင်းရှင်းလေးပဲချယ်ဆီရဲ့အပြောင်းအရွှေ့ကိုဂင်တွယ်နေတဲ့မာရီယာနာကလည်းပြောထားတယ်လမ်ပတ်ကိုလူချင်းနဲ့ဒန်ဂလန်ရိုက်ကိုသူတို့ရောင်းခဖို့ကြိုးပမ်းပေးမယ်ဒါပေမဲ့လမ်ပတ်အနေနဲ့မလူအပ်တဲ့ကစားမားတွေကိုရောင်းထုတ်ဖို့တော့မင်းတာဝန်ယူရမယ်သူတို့ကဒီကစားမားတွေဒီကစားမားတွေကိုမင်းအနေနဲ့မလူချင်းဘူးလို့ပြောငါတို့ဘက်ကရောင်းမယ်သူတို့ဘက်ကပလန်အိမ်မဘူဘေးကတော့ရှင်းရှင်းလေးချယ်ဆီရဲ့ transfer winter plan မှာရူယာတီမှလည်း300ကျော်တောင်းထားတယ် တဲ့2080လောက်တုံးရင်တန်း3000လောက်ဖြစ်သွားမယ်။ဒါပေမဲ့တို့အနေနဲ့ Chelsea ဒါ challenge ဖြစ်နိုင်တဲ့အသင်းတစ်သင်းဖြစ်သူလို့ဂျင်းနေပြောကျင်တာကအဆင့် top 3လာ top 4လာဆိုတာထက် Manchester City နဲ့ Liverpool ကိုအဓိက challenge လုပ်နိုင်သူဖြစ်ရမယ်လို့ပြောထားနေတယ်။တခမှတ်မှာ United ကခြေသွွမ်းနေကောင်းပြီးတော့ရလက်တွေကောင်းနေတဲ့အချိန်မှာ Lampard ကပိုပြီး pressure ဖြစ်နေတယ်။ဒါကြောင့် Lampard ကို Chelsea အသင်းကကြောင်းထုတ်ရမယ်ကစားမတွေကိုအလုံးဝလုတ်ထားတယ်။အခုလောလောဆယ်မှာ Lampard က Stamford Bridge မှာ Chelsea ကစားမပွဲမှာစွန့်ဆောင်းခဲ့တာတွေဟာသူ့ရဲ့အနာဂတ်ကိုအမှားကန်တဲ့ မပြေးနိုင်ဘူးဆိုရက်လဲသူဝင်ခံထားတယ်ဒါပေမဲ့ဖရန့်လန်ပိုက်ရဲ့အချီလီကရောကစားမလို့ရောင်းထုတ်တာတော့ဟုတ်ပါပြီသူကိုယ်တိုင်ကရောအနာဂတ်ဆက်ရှိမလားဆိုတဲ့အကြောင်းတွေလဲမေးခွန်းထုတ်ခံနေရတယ်။ဘူလိုလိုစံမှာအမ်ဆင်ကအင်တာမီလန်နဲ့နာပိုလီကိုပြောင်းဖို့လုပ်နေတယ်။သူတို့နှစ်သင်းကသူ့ကိုခေါ်ယူဖို့လုပ်တဲ့ခါမှာ Chelsea ကပြက်ပြက်တတနေအငှားချမှာမဟုတ်ဘူး။အပိသက်ဝဲဝဲမွဲလို့ရှိရင်အငှားနဲ့အပိသက်ဝဲမဲဆိုတဲ့ option ကိုထဲ့မှသာရောင်းချမယ်လို့ဆိုထားတယ်။ဆိုတော့နာပိုလီကတော့ ချိနိုင်ကြည့်အများဆုံးကလပ်ဖြစ်ပြီးတော့အတင်းပြောင်းမယ်ဒီကြားထဲမှာစပါတက်မော်စကိုကိုအင်္ဂါနေ့ပြောင်းသွားတဲ့ဗီတာမိုးဆက်ကိုလည်းအပီးသက်ရောင်းချဖို့ခြေစစ်ပဲကစားပြီးတော့ပုရှ်လုပ်နေတယ်။ပြီးတော့သူတို့အနေနဲ့ဒီခန်စီတက်မှာရူဒီကာရဲ့အခြေအနေရူဒီကာရဲ့ပြက်တနာကစာချုပ်သက်တမ်းအလဲကြန့်သေးတယ်လောက်ခလာစာလည်းမြင်မာလေကစားမှတယောက်ဖြစ်တော့သူကခေါ်မဲ့ကလပ်တွေကတော့နင်းနေတော့ခတ်တယ်ဗျဘာစီလိုနာကအစောပိုင်းတုန်းကစိတ်ဝင်စားတယ်လို့အရေးအကြောင်းဖော်ပြခဲ့ပေမဲ့လောက်ခလာစာပြောင်းရှိကြည့်ပြရမှာဖြစ်တဲ့အတွက်နောက်ပိုင်းမှာအစီမပြေဖြစ်ဘူးဆိုတော့ခုကွင်းလယ်မှာဒန်နီဂရင်းဝါတာဆိုရင်လေအင်္ဂါပြောင်းရှိဖို့ အင်းနဲ့လောက်နေတဲ့ခါမှာတစ်ဖက်မှာလည်းအန်ဂိုလိုကန်တီကရောအင်တာမီလန်ကစိတ်ဝင်စားပဲမြေချက်စီးကရောရောင်းထုတ်ပွင့်မရှိဘူးတချို့ပိဋိတ်တွေကတော့ကန်တီရဲ့ခြေစွမ်းကြာသွားပြီလို့ပြောထားပါပဲလန်ဘတ်ကရောအခုချိန်ထိသူ့ကိုလိုလားနေသေးခုလိုလိုစံမှာချက်စီးကဒန်ဂလန်ရိုက်ကိုလူချင်းတဲ့ခါမှာကစားမား၂ယောက်၃ယောက်လောက်ကိုသူလူချင်းနေဝက်ဆန်ကချက်စီးရဲ့တိုက်စစ်မှုအိုလ िवी ဂျူရူကိုဆာဗက်စီယားဟာလာရဲ့နေရာမှာအစားထိုးခြင်းနဲ့ခတ်တာကဝက်ဆန်ကဂျူရူကိုတော့လူချင်းနေဒန်ဂလန်ရိုက်ကိုမရောင်းဘူးလို့ချက်စီးကိုပြောထားတာကချက်စီးဘက်ကတော်တော်လေးကိုပေါက်နေတယ်တော်တော်ချက်စီးက အပပိုင်းတွတ်ထားတာက rice ကိုကစားမနှစ်ယောက်လောက်ရောင်းချပြီးသွားလို့ရှိရင်ခေါ်ယူနိုင်မယ်လို့သူတို့ဘက်ကမျှော်လင့်ထားတယ်။ဒါကြောင့်လဲဆိုတော့ပြီးခဲ့တဲ့အပြောင်းအရွှေ့ဈေးကွက်ဒီမှာငွေသုံးထားပါမယ်။ခြေဆီးကဘာနာရေးစာရရှင်းလင်းထားမှာသူတို့ပေါင်တန်30ကျော်အမြတ်ထွက်ထားတယ်။အဲ့ဒီတော့ကြောင်ငွေသုံးနိုင်တဲ့ဆွမ်းအားရှိတယ်။အခုလောလောဆယ်မှာ Timorri ကိုတိုင်ကကလပ်တင်းကနေအငှားထွက်ခွာခွင့်ပြုဖို့တောင်းဆိုထားတယ်။တစ်ဖက်မှာလဲ Christian Injudi ဖြစ်နေတော့လမ်းဘက်ကသူ့ကိုခွင့်မပြုခြင်းဘူး။ဂျိုဂျင်ယူရဲ့အနာဂတ်ကလည်းမရေရာဘူး။ဂျိုဂျင်ယူကတော့အခုလောလောဆယ်မှာ CD Claticar စိတ်ဝင်စားပါမယ်။သူဟာစောင်းညာတီမှာထက် ဝရာတီမပဲပိုဖြစ်လာနိုင်ဘူးရှိတယ်ဒါကြောင့်ချယ်ဆီဘက်ကအခုပရက်ရှာပေးပြီးလှုပ်ဆောင်နေတာကအမ်ဆန်ကိုနာပိုလီကိုရောင်းချဖို့နဲ့အငှားချဖို့နောက်ဘာခာယူကူကူအပိသက်ပြောင်းရွှေ့ဖို့ဗီတာဘိုဆက်ကိုအပိသက်ရောင်းချဖို့ဒန်နီဒရင့်ဝါတာထွက်သွားဖို့နဲ့နောက်ခံလူတယောက်ကိုစုစုထောက်ဖို့လုပ်နေတယ်ဂျန်နက်တိုက်ရှစ်ပိုင်းမှာခေါ်ဖို့ချယ်ဆီအခုလိုချင်နေတဲ့ထဲမှာနောက်ခံလူအကြောင်းပြောနေတယ်တကယ်လို့များရူဒီကာရောတီမိုရီတို့ ခရစ်ရှန်ဆင်တို့များထွက်ခဲ့ရင်သူတို့ဘက်ကဒီရောဥပမာကားတို့ကိုလိုချင်တဲ့ဥပမာကားတို့ရဲ့တန်ဈေးကယူရို360လောက်ရှိတယ်။လိုက်ဖက်ကရောင်းမယ်လို့ပြောတဲ့ခါမှာမန်ချက်စတာယူနိုက်တက်ကရောလီဗာပူးကရောလိုချင်တယ်။ဖရန့်လမ်ပတ်အနေနဲ့ကစားမားတွေရောင်းချဖို့အတွက်သူကိုရိုင်းကလည်းပရက်ရှာဖြစ်နေတော့သူ့ရဲ့နေရာမှာတောမတ်စ်တူရှယ်ဘာဝီချီစီးကနီးပြ၄ယောက်ယာထားတော့သူကိုရိုင်းကလည်းမရည်ရမတင်ချာမှုတွေသူကိုရိုင်းဝန်ခံထားတယ်။ကျွန်တော်ရဲ့ကစားမားဘွားအောင်မြင်မှုတွေအလုံးဟာကျွန်တော်ရဲ့လက်ရှိနီးပြဘွားကိုကာဝင်ပေးနိုင်မှုမရှိဘူးလို့လည်းပြောထားတယ်။ဒါပေမဲ့ လမ်ဘတ်အနေနဲ့စောင်းရည်ဈေးကွက်မှာတော့ Dankland Rice နဲ့ကစားမတစ်ယောက်စုစုပေါင်းနှစ်ယောက်လောက်တော့သူလိုချင်တယ်လို့ပြောထားတယ်။ဂျရုကိုသူဆက်ထိန်ထားနိုင်မလားဒါမှမဟုတ်ရှင်ဘလူးပုံစံလုပ်မလဲ။ Chelsea ဘက်ကမလိုအပ်တဲ့ကစားမတွေကိုလမ်ဘတ်ဘလူးရှင်းထုတ်နိုင်မလဲ။သူကတော့ပြောထားတယ် လိုပဲဂူဂူရှင်းထုတ်ဖို့ခက်ခဲတယ်ဒါတို့အနေနဲ့တော့နီလန်းနေရှာနေတယ်လို့ပြောထားတယ်ဆိုတော့အပြောင်းအရွှေ့ဈေးကွက်ကြောက်လာတဲ့ခြေလူယာတီမာလည်းအတော်တော်ကိုဝယ်ထားတဲ့ချယ်ဆီပြိုင်ပတ်နေနေရောမေးနေရ리고အပြည့်ချင်နေလေလမ်းပတ်ကရောဘာတွေပြောင်းလဲဖို့လိုအပ်လဲကလပ်တင်းကရောလိုအပ်ချက်အများလမ်းပတ်အနေနဲ့ဘယ်သူတွေကိုခေါ်သင့်လဲဆိုတော့ဂူကွန်မတ်မှာဝင်ရောက်ပတ်ချက်ပေးကြပါဒါဆောင်းရာသီမှာချယ်ဆီတင် try နေတဲ့အကြောင်းအရေပေါ်ဒီကြမ်းမှာဖြစ်နိုင်ခြေက wise kai seto ဆိုတဲ့လူငယ်သားလေးကိုတော့ Manchester United ကလက်ပြသွားတဲ့ကြောင်းဒီကစားမဟာရနိုင်တယ်ဒါပေမဲ့ခက်တာက အက်ဂွီဒိုအသင်းကသူ့ကိုယူရို55တန်းလောက်တတ်မှတ်ထားတဲ့အတွက်ကြောင့်ချက်စီးသင်းကလည်းနည်းနည်းလေးတော့စဉ်းစားနေတယ်။ဘူဆိုဘိုင်းတို့ကယူနိုက်တက်ကယူရို9ယူရို5တန်းလောက်နဲ့ရနိုင်မယ့်အခြေအနေကလည်းချက်ချင်းကြီးဈေးတက်သွားတဲ့အတွက်ဒါချက်စီးကဘယ်လိုစဉ်းစားမလဲတော့မသိဘူး။လက်ရှိနေထားရတော့ဖရန်လမ်ပတ်နဲ့ချက်စီးသွမ်းစောင့်ရတဲ့ဈေးကွက်မှာဘယ်သူတွေကိုအားဖြစ်ပြီးတော့ဘယ်သူတွေကိုရှင်းထုတ်မလဲသူ့ရဲ့အနာဂတ်ကရောဘယ်လိုလဲဆိုတာကိုစောင့်ကြည့်ရတော့မှာပါ။ပရိသတ်တွေကရောလူဝက်ချက်တီလူကြီးတဲ့ကစားမားတွေရှင်းထုတ်မယ့်ကစားမားတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးပြီးတော့ကိုယ့်ရဲ့အမြင်လေးတွေကိုမျှဝေပေးကြ တို့ပြည်တဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျာ